သမ္မုံမြင့်စီကမထင်မှတ်ထားတဲ့တုတ်ပြဲမှုတစ်ခုရရှိခဲ့တဲ့ ቹ လိန်အလုံးမိတ်ကလာပါ knowledge tv မြန်မာကနေကြိုဆိုလိုက်ပါတယ် ቹ လိန်ကတော့ mtv4 ဇလန်တွဲလေးနဲ့ပြည်သက်တီအများပြားရဲ့အားပေးမှုကိုရရှိလာခဲ့တဲ့မင်းသမီးဖြစ်ပြီးအခုနောက်ပိုင်းမှာဆိုရင်တော့ရုပ်ရှင်ဇာတ်ကြီးတွေကိုတကပိတကရိုက်ကူးနေတာပါထိုက်တန်းမင်းသမီးတွေနဲ့လည်းတွဲဖက်ရိုက်ကူးလာရတဲ့လို့မကြတဲ့မိကမှလည်းသမ္မုံမြင့်နဲ့တွဲဖက်ရိုက်ကူးထားတဲ့ကဝေရုပ်ရှင်ဇာတ်ကြီးကရုံတင်ပြသထားတာပါ ကဝေရုပ်ရှင်ဇာကားကြီးကတမုံမြင်းအနှိပညာအလုတ်ဒီမနာခင်ကရိုက်ကူးခဲ့တဲ့ဇာကားဖြစ်တာကြောင့်ပြိသက်အများပြားရဲ့စိတ်ဝင်စားခြင်းခံခဲ့ရတဲ့ကားဖြစ်ပါတယ်။နှစ်ပတ်ဆက်တိုက်ရုံတင်ခွင့်ရရှိခဲ့တဲ့လို့ ቹ လေးကိုလည်းအိုက်တင်ပြပြနာကြောင့်ဇတ်ပို့နေရာထိမှန်းနေကြတာပါ။ ቹ လေးကဒီဇာကားကိုလက်ခံရိုက်ကူးရတဲ့အကြောင်းရင်းကတမုံမြင်းနဲ့အတူတူရိုက်ကူးရမှာဖြစ်တာကြောင့်လက်ခံခဲ့တာပါ။ သောမ <th> ေ <t> ာင <t> ်မြကိုငငယ်လေးကလေးကအားပေးခဲ့တာဖြစ်ပြီးအရန်ကြိုက်ကြောင်းကိုအင်တာဗျူးတွေမှာမကြာခဏဖြေဆိုးလဲရှိပါတယ်။ကဝေရုပ်ရှင်စကားရိုက်ကူးမှတချူလေးကတမုံမြကိုပထမဆုံးအပြည့်မဆုံးဖူးတာလည်းဖြစ်ပါတယ်။ချူလေးကတမုံမြရဲ့ official အကောင့်မှာဆိုရင်လည်းစာသားဖို့တာမျိုးတွေ comment ရေးတာမျိုးတွေလောက်တတ်ပါတယ်။ကဝေရုပ်ရှင်စကားကြီးရဲ့မိတ်ဆက်ပွဲကိုလည်းတမုံမြကတက်ရောက်ခဲ့ခြင်းမရှိတာကြောင့်ချူလေးကတမုံမြ ਨੇ နောက်တခါတွေ့ဆောင်ခွင့်မရလို့ဝမ်းနေနေခဲ့တာဗော။ သူမမထင်မှတ်ထားတဲ့အချိန်မှာပဲတမုံမြင့်က Instagram ကနေစာလာပို့ထားပါတယ်။ချူလေးကတမုံမြင့်ပို့ထားတဲ့စာကိုမမြင်တာကြောင့်စာမပြန်မိပဲ၄ရက်လောက်ကြာသွားခဲ့ပါဗျ။တမုံမြင့်က Instagram ကနေချူလေးကို@တုံးနဲ့@လာဆိုပြီးစာပို့ထားခဲ့တာဖြစ်ပါတယ်။ချူလေးရဲ့@ဇောဆိုတဲ့ဇကနာမည်က Instagram မှာ@ဇောလို့ပေါ်နေတာကြောင့်တမုံမြင့်ကစာနောက်ပြီးလာမေးထားခဲ့တာပါဘောင်း။ တမုံမြင့်ဆာလေးကိုမြင်လိုက်တဲ့အချိန်မှာတော့ချူလေးကထခုန်ရတဲ့အခြေကိုပြောရှင်ခဲ့ပါတိန်။အရန်ကြိုက်ရတဲ့စီနီယာမင်းသမီးကအခုလိုအေးတီယုန်နဲ့ဆာလာပို့တဲ့အတွက်အတိုင်းမသိအောင်ချင်းနွမ်ဝမ်တာပီတီဖြစ်ခဲ့ရတာပါ။ချူလေးက Instagram ရဲ့ Messenger ကိုမသုံးဖြစ်တာကြောင့်သမုံမြင့်လိုက်တာပါဆိုပြီးတမုံမြင့်ကိုတောင်းပန်ခဲ့ပါသေးတယ်။ချူလေးကနောက်ဆိုရင် Instagram ကိုနေ့တိုင်းဝင်ကြည့်တော့မှာလဲဖြစ်ပါတယ်။တမုံမြင့်ဆာလာပို့ထားပြီးမသိနေမှာကိုစိုးရိမ်တာကြောင့်ဖြစ်ပါတယ်။ တမုံမြင့်ကအမိဖိညာအလုပ်တွေကိုရနာထားတာ၄နှစ်ကြာအောင်ရှိနေပါပြီ။ချူလေးကတော့ဖန်ကက်တယောက်အနေနဲ့တမုံမြင့်ကိုအရင်လိုရောက်ရှင်ဇကားတွေအများကြီးရိုက်ကူးစေချင်တာဖြစ်ပါတယ်။ဒါအပြင်တမုံမြင့်နဲ့ကဝေရောက်ရှင်ဇကားကြီးလိုနောက်ထပ်ရောက်ရှင်ဇကားမျိုးအထူးထူးပြ ्याय နိုင်ဖို့ကိုလည်းမျှော်လင့်နေတာပါ။ ချူလေးကအခုနောက်ပိုင်းမှာဆိုရင်တော့တိုက်တာမင်းသမီးတယောက်ဖြစ်လာမှန်ဆိုပြီးတော့ပြည်ထောင်အများပြားကမှတ်ချက်ပေးနေကြတာပေါ့ချူလေးကိုယ်တိုင်ကလည်းမတုန်ညိတဲ့အိုက်တင်တွေနဲ့ချပြနေတာဖြစ်ပြီး2023ခုနှစ်အကယ်ဒမီဘေးဘွားတုံးကလည်းအမျိုးသမီးဇာတ်ပို့ဆုစံကြင်ဆင်ဝင်ခဲ့ပါသေးတယ်။ဒါပေမဲ့လည်းအခုနောက်ပိုင်းမှာတော့ချူလေးကဟာသရုပ်ရှင်ဇာတ်ကြီးတွေကသာအများဆုံးရိုက်ကူးနေတာကြောင့်ပေါ်ကားတွေပဲရိုက်နေတဲ့ချူလေးရဲ့ဆိုပြီးဝေဖန်ပြောဆိုနေကြတာပေါ့ တော်မမြင်စီကယူဆိုင်ခံရတာကြောင့်ပျော်နေတဲ့ချိုလေးပေါ့ပရိသတ်တို့ရဲ့အမြင်ကိုလည်းခွမမပြောပြခဲ့ပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်နောက်ထပ်ဆယ်လဘရတီသတင်းများအတွက်ကျွန်မတို့ရဲ့ channel ကို like and subscribe နှက်ခဲ့ကြဖို့တောင်းဆိုလိုက်ပါတယ်ရှင်။မြည်းတဲ့တိုင်းအတွက်ပျော်ရွှင်ပါစေရှင်။